ကိုကိုကျွန်းကျွန်းလို့စိုက်ထားတာကပြောင်ပြောင်အဖူးတွေမလာလို့အထွက်တွေကြတဲ့အချိန်တွေကနောင်နောင်သခင်သူပြီးတီးမယ်ထွက်တဲ့ပိုင်ရှင်မြင်လေးသွားချောင်းစိတ်တွေညစ်လို့ဘာလို့ရမလဲပတ်ဝန်းကျင်လေးသောင်းမြောင်ကိုမသိတော့တီးနေမွေအထွက်တွန်းလုံးတောင်သူတွေအားထားတာကိုမသိတော့တောင်သူတွေကစိုက်ခင်းနေမှာဖူးတွေမလာလို့အထွက်တွေကြစိတ်တွေမြင်တဲ့အဟာရပြည့်အောင်သုံးကြည့်လိုက်ပါကိုမသိတော့ခုမှပဲကျုပ်ရဲ